Hello မင်္ဂလာပါညီကိုမိတ်ဆွေတို့ရေဒီနေ့မှာကျွန်တော်အနေနဲ့ breaker block အကြောင်းလေးကိုရှင်းပြပေးထားပါတယ် breaker block ကိုတခြားအသုံးပြုတတ်တယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ entry ကိုဒီချာချိန်ဆဖို့အတွက်ဒါအထောက်အကူတစ်ခုခုဖြစ်စေမှာပါဗျဆိုတော့ကြာတော့မှ breaker block အကြောင်းလေးကိုတစ်ချက်ကြည့်ကြရအောင်နော်ကျွန်တော်တို့ကပေါ့လေเนาะဒီ breaker block ကိုကျွန်တော်တို့ကကြည့်မယ် breaker block ဆိုတာဘာလဲဆိုတော့ကြောက်မှာ breaker block ဆိုတာကပေါ့เนาะ supply နဲ့ demand လိုပါပဲပေါ့เนาะသူကတစ်ချိန်လုံးက supply ဖြစ်ခဲ့ပြီမဲ့နောက်တစ်ချိန်ကျတော့ရှင်demand ဖြစ်နိုင်တယ်လို့တစ်ချိန်လုံးက demand ဖြစ်ခဲ့ကောင်ကလည်းနောက်ထပ်တစ်ချိန်မှာအဲ့နေရာလေးက supply ဖြစ်နိုင်တယ်ဆိုတော့အဲ့လိုမျိုးအယူအဆမျိုးလေးပါပဲဗျာเนาะဆိုတော့ကြတော့ဒီ breaker block ဆိုတာအဲ့လိုပါ breaker block ဆိုတာဒါတစ်ချိန်လုံးက order block ပေါ့เนาะorder block လေးပေါ့နော်ဒီမှာညီကိုတို့တင်ပါပေါ့ order block လေးတစ်ချိန်တော့ဈေးဘက်ကဒီမှာသူ့ရဲ့ဈေးတန်းကဒီ order block ရဲ့အပေါ်မှာပဲရှိနေခြင်းမှာသူ order block ပဲပေါ့နော်အဲ့မှာဈေးတန်းကသူကဘလို့ဖြစ်တော့ဆိုဈေးတန်းကနော်တက်သွားတယ်ဒီမှာ order block လေးကြံခဲ့ပြီးတော့ကြတော့မှပြန်ကြတယ် order block ကိုထိပြီးတော့နော်အနည်းငယ်အပေါ်လေးကိုပြန်ပြီးတော့ကြတော့မှတက်မလို့လေးဖြစ်ပြီးတော့ကြမှာ order block ကိုဖောက်ပြီးတော့ကြမှာထွက်သွားတယ်နော်အဲ့လို order block ကိုအဲ့လိုဖောက်ပြီးထွက်လိုက်ပြီးဆိုလို့ရှိရင်ဒီမှာ breaker block ဆိုပြီးတော့ဒီမှာအရင် order block လေးက breaker block ဖြစ်သွားတယ်အဲ့မှာဈေးတန်းကအဲ့ဒီ breaker block ကိုပြန်လာပြီးတော့ကြတော့ retest လုပ်ပြီးတော့ကြတော့မှဒါမျိုးပြန်ပြီးတော့ကျတတ်ပါတယ်เนาะဆိုတော့ကျွန်တော်တို့က risk ယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ order block ကိုဒါမျိုးလေးဖောက်သွားခဲ့ပြီเนาะအဲ့လိုဖောက်သွားခဲ့ပြီဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့ breaker block ကိုเนาะ order block ကနေ breaker block ကိုပြောင်းသွားတယ်အဲ့ဒီ order block ကိုနော်လာပြီးတော့ retest ထိရဲ့အချိန်မှာကျွန်တော်တို့က sell entry ဝင်လို့ရပါတယ်เนาะ sell entry ဝင်လို့ရပါတယ်အဲ့ဒီမှာကျွန်တော်တို့ stop loss ကိုတစ်ချက်ချိန်မယ်ဆိုလို့ရှိရင်ဒီ retest လေးရဲ့အထက်မှာဒီမှာလဲ retest လေးတစ်ချက်ရှိရဲ့အဲ့ဒီကောင်လေးရဲ့အပေါ်နားလေးတော့မှာเนาะခက်ခွာလေးထားပြီးတော့ဒါကျွန်တော်တို့က risk ယူလို့ရပါတယ် risk management တော့ကိုကတစ်ချက်ကိုယ့်ရဲ့ equity နဲ့တစ်ချက်ချိန်ရတာပေါ့လေเนาะဆိုတော့ကြတော့မှဒါညီကိုမိတ်ဆွေတို့တော့ order block ကနေ breaker block ကိုဖြစ်သွားတဲ့အကြောင်းရင်းလေးပြပါ breaker block ဆိုတာတစ်ချိန်တော့ order block ပါပဲသူ့ကိုဖောက်ပြီးတော့ကြောင်းမှဒါဆိုရင်เนาะ down trend လေးပေါ့เนาะဖောက်ပြီးတော့ကြောင်းမှဒါမျိုးကျသွားတဲ့အချိန်မှာအရင် order block က breaker block ဆိုပြเนาะ breaker block ဆိုပြီးတော့ကြံခဲ့ပြီးတော့အဲ့ဒီ breaker block ကိုပြန်လာထောက်တဲ့အချိန်မှာကျွန်တော်တို့ကအဲ့ဒီနေရာမှာ entry risk လို့ရပါတယ်เนาะ sell win လို့ရတယ်เนาะ sell win လို့ရပါတယ်risk လို့ရတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဘာလို့ဆိုတော့တခါလေကြောက်လို့ရှိရင် market ကเนาะဒါမျိုးဖြစ်ပြီးတော့ကျွန်မဒီ breaker block ကိုဒါမျိုးပြန်ဖောက်သွားမျိုးရှိတတ်ပါတယ်เนาะအဲ့လိုမျိုးရှိတတ်တယ်ဒါကြောင့်မလို့ trading ဆိုတာက risk ပါပဲเนาะကို risk ရဲ့အချိန်မှာဘောเนาะဒီသူ့ရဲ့ set ကိုကြည့်ရမယ်နောက်ပြီးတော့ဒါကကျွန်တော် breaker block နဲ့ order block လေးရဲ့ဖြစ်ပေါ်ပုံလေးကိုပဲကျွန်တော်ပြောပြပါစစ်ရမယ်ဆိုရင်ဈေးထဲမှာစစ်စရာတွေအများကြီးရှိပါတယ်เนาะ FUG တို့ point of interest တို့เนาะliquidity sweep တာလာကြီးပါရေပေါ့เนาะစသဖြင့်เนาะ trend line တွေပါစစ်ရတာလည်းရှိပါတယ်ဒါကရိုးရိုးရှင်းရှင်းလေးဖြစ်အောင် breaker block ဖြစ်ပေါ်ပုံလေးကိုကျွန်တော်ရှင်းပြခြင်းပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ see you ပါဗျ